မင်္ဂလာရှိသောနေ့ရက်လေးပါဗျာကျွန်တော်တို့ IBC TV News ရဲ့စက်တင်ဘာလ28ရက်နေ့သတင်းကြောင်းရများဖြစ်တဲ့အကမှတရမဇောတိကတစား IBC ဆရာတော်ဒေါက်တာအရှင်သောဘိတာကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်ထံစာတစောင်ထပ်မံပေးပို့တဲ့သတင်းနဲ့ IBC ပညာရေးသတင်းများ KBU ကျွမ်းကျင်ဗုဒ္ဓတက္ကသိုလ်ပညာရေးသတင်းများ IBC နဲ့ KBU စွမ်းလူရှင်များစတဲ့သတင်းကြောင်းရများကိုစီစဉ်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့သတင်းတင်ဆက်သူလင်းအောင်ပါ Young Evo Pekodi IBC ပညာရေးပြင်ဆင်ရှောင်းချီ IBC တင်ရရောက်ဖို့ Pekodi IBC ကိုကြည့်ရအောင် Pekodi ပထမဆုံးသတင်းအကြောင်းအရာတစ်ပုဒ်အနေနဲ့ IBC ဆရာတော်ဟာကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ် Mr. Antonio Guterres ထံစာတဆောင်ထပ်မံပေးပို့ရဲဆိုတဲ့သတင်းကိုစီစဉ်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ IBC ဆရာတော်အကမှတရမဇောတိကတစားကမ္ဘာငြိမ်းချမ်းရေးတန်တမန်ဒေါက်တာအရှင်သောဘိတာဆိုရင်ကုလသမဂ္ဂ89ကြိမ်မြောက်အထွေထွေထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့ပြီးနောက်မှာတော့ကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ် Mr. Antonio Guterres ထံစာတဆောင်ထပ်မံပေးပို့ခဲ့ပါတယ်ခင်ဗျာအဆိုပါပေးပို့ခဲ့တဲ့စာမှာတော့ IBC ဆရာတော်IBC headquarters အကိုင်းတောင်မှာမြန်မာနိုင်ငံတွင်ဖြစ်ပွားနေသောပြည်ပခများကြောင့်ပညာသင်ယူခွင့်အခက်အခဲရှိသောကျောင်းသားကျောင်းသူ9000ကျော်ကို Sit the Children အနေနဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းမှာပညာသင်ကြားပေးနေကြောင်းကိုလည်းအဆိုပါစာမှာထည့်သွင်းပြောကြားထားပါတယ်ခင်ဗျာ89ကြိမ်မြောက်ကမ္ဘာကုလသမဂ္ဂထိပ်သီးအစည်းအဝေးတက်ရောက်ရတဲ့အတွက်ဂုဏ်ယူမိကြောင်းနဲ့လက်ရှိမြန်မာနိုင်ငံတွင်ဖြစ်ပွားနေသောပြည်ပခါများအများဆုံးချုပ်ငိမ့်စေရန်အပြစ်မဲ့ပြည်သူလူထုတို့၏အသက်အိုးအိမ်စည်းစိမ်များဆုံးရှုံးမှုနည်းပါးစေရန်အတွက် United Nations အနေဖြင့်ဂျာဝင်ဖြစ်ရှင်းပေးရန်လိုအပ်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီ National Unity Government of Myanmar NUG People Demand for PDF Ethnic and Organization EAO များစပွဲဝိုင်းတွင်ဆွေးနွေးနိုင်ရန်အတွက် United Nations အနေဖြင့်ဂျာဝင်ဖြစ်ရှင်းပေးရန်လိုအပ်ကြောင်းထည့်သွင်းတိုက်တွန်းပြောကြားထားပါတယ်ခင်ဗျာနောက်ထပ်သတင်းအကြောင်းအရာတစ်ပုဒ်အနေနဲ့ကတော့ IBC ရဲ့ပညာရေးသတင်းများကိုစီစဉ်တင်ဆက်ပေးပါမယ်ခင်ဗျာ IBC ရဲ့ပညာရေးသတင်းအနေနဲ့ကတော့ IBC ကျောင်းတော်မှာပညာသင်ကြားနေကြတဲ့ Grade 3မှ Grade 11ကျောင်းသားကျောင်းသူများကိုစက်တင်ဘာလ25ရက်နေ့မှပထမနှစ်ဝက်အရေးချင်းစစ်ဆေးခြင်းများစတင်ပြုလုပ်ခဲ့ရာယနေ့စက်တင်ဘာလ28ရက်နေ့မှာတော့ပထဝီသမိုင်းဘာသာရပ်နဲ့chemistry physics ဘာသာရပ်များကိုအရေးအချင်းစစ်ဆေးနိုင်ခဲ့ပါတယ်ခင်ဗျာဆက်လက်ပြီး KBU ကျွမ်းကျင်ဗုဒ္ဓတက္ကသိုလ်ပညာရေးသတင်းများကိုစီစဉ်တင်ဆက်ပါမယ်ခင်ဗျာ KBU ကျွမ်းကျင်ဗုဒ္ဓတက္ကသိုလ်မှာပညာသင်ကြားနေကြတဲ့ diploma BA MA ကျောင်းသားကျောင်းသူများကိုပထမနှစ်ဝက်အရေးအချင်းစစ်ဆေးခြင်းများပြုလုပ်ခဲ့ရာယနေ့စက်တင်ဘာလ28ရက်နေ့ BA second year ပညာသင်ယူနေကြသောကျောင်းသားကျောင်းသူများကို Analytical Study of Mahawaka Padaya BA တက်ကြီးရများကို Bodies Education in Myanmar BA fourth year သင်တန်းသားများကို Economic and Bodies Participated Padaya များကိုအသီးသီးစစ်ဆေးခဲ့ပါတယ်ခင်ဗျာဆက်လက်ပြီး IBC စွမ်းလူရှင်များကိုစီစဉ်တင်ဆက်ပါမယ်ခင်ဗျာ IBC ကျောင်းလိုက်တွင်သတင်းသုံးနေထိုင်ကြသောတန်ခါတော်အရှင်သူမြတ်တို့အားအာဟာရဒါနအာယုံစွမ်းနှင့်နေစွမ်းဆက်ကပ်ညှိနှိုင်းပေးပါသောနေပြည်တော်မြို့နှင့်ဥကျော်ဆိုးဒေါ်သီလီဝင်းတာမောင်တန့်တုတ္တသမီးမတ်ချီစင်တန့်မိသားစုနှင့်မန္တလေးမြို့ IBC ကျောင်းတကကြီးဦးထွန်းဝင်းကျောင်းတိုင်ကမကြီးဒေါက်ခင်မြင့်တာမောင်ကျော်စရာဝင်းမောင်ဟန်ကိုကိုဝင်းမိသားစုတို့အားအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးနဲ့ကဘာသူကဘာသားများစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းများနဲ့ပြည့်စုံကြပြီးယောဂဘေးဒုက္ခစိတ်ဘေးဒုက္ခတို့မှအမြန်ဆုံးကင်းဝေးကြပါစေလို့ကျွန်တော်လင်းအောင်နဲ့အတူ IBC ဝိုင်းတော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ